mingla ba chanaw ye drawing room ma ni pyan le chu so lai ba de ဒီကနေ့တပတ်ကကျွန်တော်တင်လိုက်တဲ့ဗီဒီယိုလေးပေါ်မှာပေါ့နော်comment ပေးကြတဲ့လူတွေလည်းရှိတယ်။ Now positive feedback တွေလည်းများတယ်။ဆိုတော့အဲ့လောက် ठी reaction များလာမယ်လို့လည်းကျွန်တော်မထင်သာဘူးပေါ့နော်။ And then ကျွန်တော်စီကိုသူတို့က messenger တန်းကနေဟိုဗီဒီယိုကြည့်ရတဲ့လူတချို့ကပေါ့နော်။သူတို့ဆွဲထားတဲ့ doodles လေးတွေကျွန်တော်စီကိုပို့ကြပါမယ်။ဆိုတော့အဲ့ဒါတွေအတွက်လည်းအများကြီးဝမ်းသာပါတယ်။ Now subscribe ဖို့လည်းကျွန်တော်ကတိုက်တွန်းနေပါတယ်။ဒီကနေ့ဗီဒီယိုမှာတော့ကျွန်တော်တို့ဒီ copic အသေးစား size ကိုကျွန်တော်တို့ doodle ဆွဲပြီးဖြည့်ခဲ့တယ်။ဒီတစ်ခါကျတော့ဒီ A4 size ရဲ့တဝက်ဒီ size ကိုကျွန်တော်ခောက်လိုက်မယ်။ဒီ size ကျွန်တော်ငါကတည်းကမနက်ကတည်းကကျွန်တော်မိုးရီရွာနေတော့ကျွန်တော်ဆွဲထားတဲ့ doodle ပါ所以我今天撒比ซ้อยเมซโซรงอ่ะจนมาบาไอเดียมันไม่ရှိဘူးဟိုဘာဖြစ်လာမယ်ဆိုတာလည်းမသိဘူးဒါပေမဲ့အခုတော့ကျွန်တော်စမိသွားပြီပေါ့เนาะဟို sketch မซ้อยပဲねဒီ walking line ပေါ့เนาะအဲ့ဒါမပါပဲねซ้อยတာဟိုတချို့อ่ะမေးကြတယ်ပေါ့เนาะဆိုတော့အဲ့ဒါไอ้လိုအချိန်မျိုးရအောင်ကျွန်တော်တို့စိတ်ကိုကျွန်တော်တို့ဟို train လုပ်ရမယ်လို့ထင်တယ်အတရီထားမိလားမသိဘူးပြီးခဲ့တဲ့တစ်ခေါက်တုန်းကကျွန်တော်ဆွဲသလိုမျိုးဟိုလို simple ဖြစ်တဲ့ line တွေကြီးပဲတော့မဟုတ်တော့ဘူးအခုတစ်ချက်ကြီးကြည့်လိုက် dimension လိုမျိုးလေးနည်းနည်းကျွန်တော်ပါလာမယ်ပေါ့နော်ဟိုကြွလာတာတို့ဒီဖောင်းတက်လာတာတို့နောက်အထဲကိုချိန်ဝင်သွားတာတို့အဲ့လိုမျိုးလေးတွေလည်းကျွန်တော်အလင်းတင်တင်တယ်လို့ဒီမှာလောက်သွားခြင်းနဲ့comment တွေမှာကျွန်တော်တို့ဒီတချင်းရေးတဲ့အကြောင်းပေါ့နော် tutorial လိုမျိုးလုပ်ပြီးတော့ဟိုပြခိုင်းတဲ့ comment တွေလည်းတွေ့ရပါတယ်အဲဒါပေမဲ့ကျွန်တော်ကအခုတလောကြတော့ကျွန်တော်တချင်းလောက်တာထပ်ပုံမဲဆွဲပြနေတယ်တချင်းကြတော့ကျွန်တော်တက်တန်းတဝက်လောက်ကကျွန်တော်လှုပ်လာတာဆိုတော့နောက်ပြီးတော့ဟိုဘန်ကလူနေတယ်ဒီအပိုင်းမှာတိတ်မတွေ့ပြဘူးဒီ covid ဖြစ်တဲ့အတွက်ဆိုအိမ်မှာပဲနေနေတော့ဟိုတချင်းကလည်းထုံးစံအတိုင်းဟိုထုတ်ဖို့တော့ထုတ်ဟို publish လုပ်ဖို့တော့အဲ့လိုမျိုးတစ်ခုခုရှိတော့မှာပဲကျွန်တော်ကဟိုတီးကြံရေးကြံတယ်လေအဲ့လို produce လုပ်ကြံတယ်ဟိုဘာမှဘယ်တော့ထောက်မှန်းမသိတဲ့ကိစ္စတခုကိုလည်းကျွန်တော်အချိန်ကုန်ခံပြီးတော့အဲ့လိုလုပ်မနေကြဘူးဆိုတော့တကယ်တမ်းတချင်းနေပြန်ပြီး produce ပြန်လုပ်ဖြစ်ပြီးဆိုရင်အားလုံးအချိန်တွေရေးစေးဖြစ်သွားပြီးဆိုရင်တော့ music နဲ့ပတ်သက်တဲ့tutorial လေးကျွန်တော်လုပ်ပေးခြင်းပါတယ်အခုတော့ပုံဆွဲတာလေးကိုပဲတီးခံပြီးတော့ကြည့်ကြပါပုံဆွဲတဲ့ကိစ္စကျွန်တော်ဒီ inspiration ယူတာပေါ့နော်အဲ့ဒါလည်းအရေးကြီးတယ်ကျွန်တော်ဆိုခုနကျွန်တော်ကြိုက်တဲ့ artist ပေါ့ Kim Jong Gi ဆိုတာအဲတောင်ကိုရီးယားသူကတစ်ကဘာလုံးပတ်ပြီးအဲ့လိုပုံနေဆွဲနေသူဆွဲတာကလည်း live လွှင့်နေအဲသူလည်း lecture တွေပေးတဲ့အခါလည်းပေးရပါတော့အဲသူ့ရဲ့ page ကနေခုနကသူ live ဆွဲနေကျွန်တော်အဲ့ဒါကြည့်နေတရားမဆွဲခင်อ่ะသူကတော့ဆရာကြီးရေပေါ့ doodle ဆွဲနေနေမှာသူက doodle ရတော့ doodle ရလို့တော့မဟုတ်တော့သူကတကယ် real life သူကျွန်တော် dimension ဆွဲဆိုသူကရည်တောင်ရည်သေးတယ်ဒါမဲ့ဘာပဲပြောအဲ့လိုတစ်ချိန်လုံးဆွဲနေတဲ့ artist တွေကိုကြည့်နေတဲ့အခါကျတော့ကိုယ်လည်း live ဆွဲကြနေတာပါ။ဟာ
ါလေသူတို့ကြည့်အားငယ်တာမျိုးပဲလက်ရှိတာနောက်ထပ်ကိစ္စတစ်ခုကကျွန်တော်တချို့ကမေးတာပေါ့နော်ပုံဆွဲရင်ဒီ doodle ဆွဲတဲ့အခါကျရင်ကြာတယ်ပေါ့သူတို့အဲ့ဒါဘယ်လိုလုပ်တယ်လဲပေါ့နော်အဲ့ဒါဘာမှဖြစ်ဘူးပြသလားဟိုကျွန်တော်ကဥမာတနာရီလောက်နဲ့အပြီးဆွဲနေတယ်ဆိုတော့ကျွန်တော်တနာရီထက်ပိုပြီးတော့မထိုင်နိုင်လို့လေအဲ့လိုကြောင့်နောက်ကျွန်တော်အာယုံစူးဆိုင်မှုအရာမျက်လုံးငါလည်းအဲ့လိုအထက်ပိုပြီးကြာကြာကြည့်ရင်ကျွန်တော်ကတိတ်အဆင်မပြေတော့ဝါလာဆိုတော့ကျွန်တော်ဒီတနားရီလောက်အတွင်းမှာကျွန်တော်ဆွဲတဲ့ကိစ္စတခုကိုကျွန်တော်အပြတ်ဖြတ်အောင်ကျွန်တော်ဆွဲရင်လည်းဆွဲမယ်ဒါပေမဲ့တခြားလူတွေကအဲ့နှုံးနဲ့ဆွဲကြမလို့လေကိုတနားရီနှစ်နာရီသုံးနာရီလူအားရင်အားတဲ့အချိန်အကုန်လုံးကိုဆွဲနေပေါ့လှုပ်လှုပ်နေပေါ့ဟိုဘယ်အချိန်မှပြီးရမယ်ဆိုတာမရှိဘူးကိုပြီးချင်တဲ့အချိန်မှပြီးလိုက်လို့ရတယ်ကျွန်တော်အခုဒီချိန်မှဒါကိုကောက်ပြီးတော့ကျွန်တော်ရက်လိုက်ရတာပဲတခုခုတော့ဖြစ်နေတာပဲဒါပေမဲ့အဲ့တော့အချိန်ရသေးတယ်ကျွန်တော်အခုဒီမှာနိုင်ပဲ45မိနစ်လောက်ကျွန်တော်ဆွဲမယ်ဆိုကျွန်တော်စိတ်ကူလာတယ်အဲ့တော့အတွက်ကျွန်တော်ပြီးအောင်ဆွဲတယ်ဘာရင်မမဟုတ်ဘာအချိန်အကန့်တမှာကွက်ကိုမလုပ်ထားခြင်းဒီခါလေးကျွန်တော်တို့3-4ရက်ဆက်တိုက်ဆွဲရတဲ့ကိစ္စလေးလည်းရှိတယ်တောင်ကြီးကတောင်ကြီးတီးကြိုက်ပါလားမသိကျွန်တော်သွားဆွဲရပါအဲ့အမှဆိုရင်ကျွန်တော်တို့နှစ်ည3ညလောက်အလိုဆက်တိုက်ဆိုင်ပိတ်တဲ့အချိန်ပေါ့နော်အဲ့ချိန်တော်တော်ဆွဲကြမိုက်တယ်အဲ့မှာချမ်းချမ်းနဲ့တောင်ကြီးမှာတီးရတယ်အေးဒီနောက်ပြီးတော့သတိရလို့ကျွန်တော်ပြောချင်တာကဒီ pantel ပြီးခဲ့တဲ့ခါကကျွန်တော်ပြောရတယ်မှာဒီ pantel ကဘယ်လိုမျိုးအခြေအနေမှာမကောင်းလဲဆိုတော့ तू က water color ချိန်မယ်ဆိုတိတ်အစင်မပြေဘူး compatible မဖြစ်ဘူး तू ဒီဘောကနေကျွန်တော် water color ထပ်ပြီးချိန်လိုက်တာနဲ့ तू အကြောင်းကြီးပြန့်ကုန်လူမမြင်အောင် you got my phone လေးတဲ့ကွဲတော့ငါရှင်ဒူဒယ်ဆွဲနေမှာအရေးအကြီးဆုံးကကျွန်တော်ထင်တာ imagination ပေါ့နော်ဒီပုံဆွဲတဲ့ technique တွေကဘလူးမဆိုကျွန်တော်တို့ကလေ့လာလို့ရတယ်ဘူး online မှာလည်း course တွေရှိတယ်ကျွန်တော်ရှာပြီးတော့ဆွဲလို့ရတယ်ပေါ့နော်ဒါပေမဲ့ imagination ကအဲ့အသင်မေးလို့မရဘူးစိတ်ကူးရင်တာပေါ့နော်အဲ့ငငယ်တုန်းကလူကြီးတွေကကျွန်တော်တို့တနေ့အောင်ငေးနေပြီးအဲ့လိုတွေးနေတာလို့ပါလို့ဆိုရင်ဒီကလေးစိတ်ကူးရင်တွေကဒီ day dreaming ပေါ့နော်အဲ့ဒါကိုတိတ်အားပေးလို့မရှိဘူးကျွန်တော်တို့ပညာရေးစနစ်အရာပေါ့နော်အတန်းထဲမှာငေးတဲ့အချိန်မှာဆိုတော့မရှိဘူးနော်ငေးနေမကြိုက်ကြဘူးဆိုတော့အမှန်တော့အဲ့လိုတွေးနေတခုခုအမှကျွန်တော်တို့ငယ်မှဆိုကျွန်တော်တို့ဆိုရင်ကြည်ထားတဲ့ရုပ်ရှင်နေအဲ့တည်းကသူရဲကောင်းနေအကြောင်းဖြစ်ဖြစ်အဲ့လိုမျိုးတခုခုကိုကျွန်တော်တို့ဆိုဟိုတခုဟိုအချိန်လုံးတွေးနေခြင်းနဲ့နော်ဘာလို့လဲဆိုတော့အဲ့ fantasy world ကတကယ်ပျော်ဖို့ကောင်းတာအမှန်တော့ပြတော့ doodle ဆိုရင်ကျွန်တော်ကအမြင်နဲ့မှန်တယ်ဆိုတာမရှိဘူးအခုကျွန်တော်ဆိုဒီကောင်မှားသွားပြီဒီကောင်ကဒီဘက်ကမညီတော့ဘူးလေနော်အဲ့တော့အဲ့ဒါကိုကျွန်တော်တို့ကဘလို့ဟိုကြော်သွားမလဲဘလို့ဘလို့ဘလို့ပြန်ပြီးတော့ဆယ်ကြမလဲပေါ့နော်ဆိုအဲ့ဒါကျွန်တော်တမ်းပြောရင်လည်းအတိမှာပုံဆွဲတဲ့လူပဲတိမှာလေမှားသွားတယ်ကွာလို့ဆိုတာဒီတိုင်းဆိုကျွန်တော်အော်ဒါကိုတကူတကအဲ့လိုဆွဲခဲ့တယ်ပဲထင် but yeah ကျွန်တော်ခုနကကျွန်တော်ဖြစ်ချင်တာအဲ့လိုမဟုတ်ဘူးတကူတော့တိတ်မဟုတ်သေးဘူး but anyways အခု channel ဟာဒီလိုအစားပလာရေရှောက်ဖြည့်လိုက်တော့အဲဒီရောဘာလုံးညာလောဖြစ်သွား All I see is green I hate those people blocking my ambitious dreams All I see is green It's not like what it seems I know all my visions ain't concrete Some look imaginary Some look quite unreal With no
suffering I can be complete. When my dope's gone, I hate you all. I'm done to ease till life's gone, stop for green. All I see is green. Sometimes forgetting that I'm singing on the beat. Fuck, I'm seeing green. There burns my gasoline. I know. Quiet and real. With no green I can be complete. When my dope is gone I hate you all. I'm done you with your still eyes. Cause I'm all green. ကဲခုတွေ့ခဲ့တဲ့အတိုင်းပဲဒီပုံဆွဲတာရောကျွန်တော်နေ့လယ်ကဒီပုံဆွဲတာပေါ့နော်ဒီ A4 size ရဲ့တူကဟာအခုကျွန်တော်အခုဆွဲခဲ့တာလေဆိုရင်35မိနစ်36မိနစ်ပတ်ဝန်းကျင်ပေါ့နော်အကြောင်းခြေတာမပါဘူးပေါ့ဒီ basic frame ပေါ့ဆိုတော့နိုင်ဝက်လောက်နဲ့ကျွန်တော်တို့ကဟိုဖြည့်လို့ရတယ်ပေါ့နော်ဒီဟာကိုဒါပေမဲ့ဒီတက်မြန်အောင်လည်းကျွန်တော်ဖြည့်လို့ရတယ်ဒီလောက်တာအသေးမစိတ်ဘူးဆိုရင်ကျွန်တော်ဒီဟာကိုဒီတက်မြန်အောင်ဒီ30 minutes တည်းမှာကျွန်တော်ဖြည့်လို့ရတယ်ဒါပေမဲ့ခုနပြောခဲ့တဲ့အတိုင်းပဲဒါဒီ it's not about timeIt's not about how fast you can draw within a pointing time. So, အချိန်ပေးထားတဲ့နေရာမှာဟိုဒါစာမျက်ပွဲစစ်တယ်လို့ကျွန်တော်ကဆွဲနေကြတာအချိန်မီအောင်မြန်မြန်ဆွဲနေကြမလို့ရဘူး။ဒီမလို့ဘူး။ဟိုဒီပုံထဲမှာကိုယ့်ရဲ့ဟိုကိုဒီပုံကိုဘယ်လောက်စိတ်တိုင်းကြလဲပေါ့။အဲဒီအဲ့စိတ်တိုင်းကြတဲ့ဘက်မှာဒီ satisfactory ဘက်မှာပဲကျွန်တော်တို့ကအာတိုင်းစီခြင်းပါလေ။ဒီနေ့ကျွန်တော်ရဲ့ tutorial ကိုကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်ထပ်သိကျင်တာတွေရှိရင်လည်းကျွန်တော် comment box မှာပဲဖြစ်ဖြစ် message box မှာပဲဖြစ်ဖြစ်ဆက်သွယ်ပြီးတော့မေးနိုင်ပါတယ်။ကျွန်တော်တယောက်ချင်းစီကိုကျွန်တော်အချိန်ရတိုင်းကျွန်တော်ပြန်ဖြေပေးပါမယ်။နောက်ထပ် video တစ်ခုမှာကျွန်တော်တို့ပြန်တွေ့ကြပါအောင်မယ်။ကျေးဇူးတင်ပါတယ်။ Peace out.